Okay TBH Labs ကနေကြိုဆိုပါရစေဒီနေ့ကတော့ iPhone 12 Pro review ပါမဟုတ်ဘူးကွာ iPhone 12 Pro review ပါအဲ့လိုဆိုပုံမှန်ပါလိမ့်မယ်ဆိုတော့ကျွန်တော်တို့ဘယ်ကနေစပြောရမလဲပေါ့နော်12 Pro ကိုကျွန်တော်တို့စပြီးတော့သုံးလိုက်ကြတဲ့ကအခု review လုပ်တဲ့အထိအားရလိုက်တာလို့ဖြစ်နေတာမျိုးမရှိဘူးထွေထူးမရှိဘူးပြောတာသိမလားဟာမိုက်လိုက်တာဟာဒီနေရာကြီးမှာဒီဖုန်းကကောင်းလိုက်တာဆိုတဲ့ဟာမျိုးသိပြီးတော့မခံစားမိဘူးပြောမယ်ဆိုချွန်ထွက်နေတာမျိုးမရှိဘူးဗျာအရင်ကတည်းက iPhone ကင်နေကြသူဆိုရင်ကျွန်တော်တို့ပြောတာကိုချက်ချင်းသဘောပေါက်လိုက်မယ်လို့ထင်တယ်ဘာဖြစ်လို့လဲဆိုတော့သူ့ခမညာPro လို့ခေါ်ရလောက်အောင်အရင်ကြီး Pro ဖြစ်နေတာရေလို့မရှိလို့ပါဆိုတော့အဲ့ဒါတွေကဘယ်ကစလဲဆိုတော့ Apple ကဒီတစ်ခေါက် iPhone 12 series မှာအကုန်လုံး OLED display ထည့်ပေးလိုက်တယ်အကြောင်းထက်နေတာကိုပြောရရင်အကုန်လုံး same shape အကုန်လုံး same thickness အကုန်လုံးကို same design same approach တွေလုပ်ပေးလာတယ်ဇလန်အဲ့ဒီမှာစတာကျွန်တော်တို့ပြောချင်တာက Pro ကိုမကောင်းပြောချင်တာမဟုတ်ဘူး Pro ကိုအားမရတာဘာလို့လဲဆိုတော့ဆက်ရှင်းပြမယ်Realme 7i 64 megapixel Power Master Realme smartphone Dare to leap အရင်ဆုံး display နဲ့ပဲစမယ် display မှာ तू က Pro ဖြစ်နေလို့ Pro ဆန်တယ်ဆိုတဲ့အပိုင်းကရိုးရိုး12နဲ့ရှင်လိုက်ရင်အများကြီးသိတာလှမှာမဟုတ်အပြင်လဲတိတ်မသွားခရီးဘာညာလဲတိတ်မသွားတဲ့အချိန်မျိုးမှာ brightness ပိုတာတာအများကြီးမထူးတော့ဘူး iPhone 12 Pro ရဲ့ display မှာ typical peak brightness က800 nits အထိရတယ်ဆိုပေမဲ့တကယ်လည်းအဲ့ဒါ Pro feature ရေလို့သတ်မှတ်ပေးဖို့မလုံလောက်ဘူးလို့မြင်တယ်အိမ်ထဲမှာနေနေတဲ့အချိန်တွေများတာဆိုတော့ full brightness လေးကလည်းဘယ်သူမှမသုံးတာမဟုတ်ဘူးဆိုတော့ HDR ဗီဒီယိုတွေကြည့်ရဆိုလို့ရှိရင်လည်း HDR peak brightness က iPhone 12 lineup အကုန်လုံးက1200 nits ရတာချင်းအတူတူပဲဆိုတော့ဘာမှမထူးလောက်ဘူးဆိုတော့ iPhone 12 mini မှာ Netflix က Dolby HDR ပါတဲ့ဇာတ်ကားတကားကြည့်မယ်ဆိုလည်းဒီရတာပဲဒီဇာတ်ကားကို iPhone 12 Pro မှာကြည့်မယ်ဆိုရင်လည်းဒီရတာပဲဘာမှမထူးသွားဘူး size ကလွဲလို့ပေါ့နော်အရင်က iPhone Pro lineup တွေမှာ display size ကမကြီးလွန်းတာရယ်မသေးလွန်းတာရယ်ပဲရှိတယ်အခုကျတော့ display size ကြီးတာနဲ့ကြီးလွန်းတာနဲ့ဖြစ်သွားပြီဆိုတော့နည်းနည်းပြောရတော့နည်းနည်းခက်သွားတယ်အရင် iPhone 10, 10s, 11 Pro လိုမျိုး size လေးတွေသုံးနေကြဆိုလို့ရှိရင်တော့အခုဒီနှစ် iPhone 12 Pro ကိုသဘောကျလိုက်မယ်လို့မထင်ဘူးဖုန်းကလက်ထဲမှာမတိမတာလေးပိုကြီးသွားတာ哦ဒါပေမဲ့ထိုးစမ်းတာဖုန်းကသာပိုကြီးသွားတာ11 Pro နဲ့ရှင်လိုက်ရင် weight ကတော့ပိုလေးမလာဘူးအဲ့ဒီချက်လေးကတော့မိုက်တယ်ဘာလို့လဲဆိုတော့ပိုကြီးတဲ့ display ကိုလည်းရတယ်ပိုပါပြီးတော့ကန်ရတာအသားကျဖို့ထင်တော့မခက်ဘဲနဲ့11 Pro ကနေပြီးတော့ပြောင်းလာမဲ့သူ upgrade လုပ်ရမဲ့သူအတွက်ကအဆင်မပြေစရာတော့အကြောင်းသိမရှိလောက်ဘူးဒီဇိုင်းအသစ်မို့လို့ upgrade လုပ်ချင်တယ်ဆိုတဲ့သူတွေအတွက်ပိုလို့တောင်ကောင်းနေတယ်ဆိုတော့ဒါကတော့ iPhone ကိုနှစ်တိုင်းအသစ်ဝယ်လဲနေမဲ့သူတွေအတွက်ပြောတာကျွန်တော်တို့ကနှစ်တိုင်း upgrade လုပ်ဖို့အားမပေးသလိုတော့လည်းမလိုဘူးဒါပေမဲ့ performance အကောင်းဆုံးဆိုတာကိုမှလိုချင်တယ်ဆိုတဲ့စိတ်မျိုးရှိနေတယ်ဆိုရင်တော့ကျွန်တော်တို့လိုမျိုးပဲတစ်နှစ်တစ်လုံးကတော့အသစ်ကိုလဲနေမှရလိမ့်မယ်ဆိုတော့နောက်တစ်ပိုင်း performance everyday test တွေဗျာဥပမာ mail စစ်မယ် social media app တွေတစ်ခုပြီးတစ်ခုသုံးမယ်ဆိုရင်တော့ဘာမှပြောနေကြမလို့ဘူး iPhone တွေမှာ app တွေအကုန်လုံးကဖုန်းအသစ်ထွက်တာနဲ့မကြောက်ဘူး update လုပ်ပေးတယ်ဆိုတော့ဒါနဲ့ပတ်သက်လို့ဖြစ်နေတာမျိုးသုံးလို့မကောင်းတာမျိုး buggy အရင်ဖြစ်နေတာမျိုးမရှိဘူးသုံးရတာအဆင်ပြေတယ်စောင့်နေရလို့ဆိုပြီးတော့စိတ်ပြည့်ရတာတခုမှမရှိဘူးနောက်ဆုံးများဖုန်းပေါ်မှာ 4K HDR ဗီဒီယိုကို edit လုပ်မလားဘာမှမဖြစ်ဘူး easy ပဲဆိုလိုချင်တာက performance နဲ့ပတ်သက်လို့တောင်းတနေရမှာမှအဆင်ပြေပါမလားလို့ထည့်စဉ်းစားစရာကိုမရှိဘူး iPhone တွေမှာ RAM ကိုထည့်ပြီးတော့ပြောလို့မရှိဘူး Apple ကလည်း RAM နည်းတာများတာကိုဘယ်တော့မှအဖက်လုပ်တာမဟုတ်ဘူးဆိုတော့လိုရလို့ထင်ရင်ထည့်ပေးတယ်လုံလောက်ပြီလို့ထင်ရင်ရက်လိုက်တယ်ဘာလို့လဲဆိုတော့ software မှာရော SoC မှာရောအကုန်လုံးသူတို့ကိုယ်တိုင် design ဆွဲထားပြီးတော့မှဘယ်လောက်ထိ RAM ထည့်ပေးတာနဲ့လုံလောက်မယ်ဆိုတော့သူတို့ကသိပြီးသားလေသူတို့ထက်ဘယ်သူကပိုသိအောင်လဲတခြား RAM ပိုများတဲ့ Android ဖုန်းတွေနဲ့ရှင်ရင် Android ဖုန်းတွေမှာပိုတာတာရှိကောင်းရှိနိုင်တယ်ဥပမာအဖြစ် 12GB RAM ဖုန်းတွေပါတယ်နဲ့ဆိုလို့ရှိရင်တော့နည်းနည်းပိုတာတဲ့ scenario လေးတွေရှိကောင်းရှိနိုင်တယ်ဒါပေမဲ့အခုဒီ iPhone 12 Pro မှာ app တွေကိုအရင်ကထက်ပို့ပြီးတော့ background မှာ keep လုပ်ပေးထားနိုင်တော့သတိထားမိတယ်တခုဆိုလို့ရှိရင် multitasking တွေကနေပြန်ဖွင့်မယ်ဆိုလို့ရှိရင်တချို့သော app တွေမှာပြန်စောင့်နေရတာမျိုးကျွန်တော်တို့သုံးနေတဲ့အချိန်တောက်လျှောက်မှာကြုံရခဲ့တယ်ဆိုတော့ RAM တိုးလာတာက Pro မှာဒီလိုမျိုးတိတာတဲ့နေရာလေးတွေရှိနေတယ်ဆိုပါတော့သူရဲ့ performance ကတော့ကျွတ်စင်ရီကိုကောင်းတယ်ပြောလို့ဘယ်လိုပြောမလဲဘယ်ပြောလို့ကောင်းမလဲပေါ့နော်
အမြဲတမ်းစိတ်သွားတိုင်းကိုပါတယ်ဆိုတဲ့ခံစားချက်မျိုးရတယ်တကယ်တမ်းက 120Hz လေးသာဒီနေရာမှာထပ်ဖြည့်လိုက်မယ်ဆိုရင် user experience ကလုံးဝခေါင်းမပွင့်သွားမယ်လို့မြင်တယ်ဒါကတစ်ပိုင်းကြာအပြင်မှာကျတော့ကျွန်တော်တို့လိုမျိုးဟို tech နဲ့ပတ်သက်လို့အရန်စိတ်ဝင်စားနေတဲ့သူတွေကြတော့ 120Hz မပါတာကိုစိတ်ဆိုးကြတယ်ဆိုပေမဲ့အပြင်လူတွေကတော့ဒါကိုသိအောင်သိကြမှာမဟုတ်ဒါတော့အမှန်တရားပဲအထူးသဖြင့်အရင်ကတည်းက iPhone တွေကိုပဲတောက်လျှောက်သုံးလာတဲ့သူဆိုလို့ရှိရင်မပါတာကိုအမှမထူးသွားဘူးလေအရင်ကတည်းကလည်းမပါတော့ဒီရတာကိုလည်းမသိကြဘူးဒီနေရာမှာ iPad တွေအကြောင်းတော့မပြောချင်ဘူးဖုန်းအချင်းချင်းရှင်နေတဲ့အချိန်မှာ iPad ကိုထည့်ပြောလိုက်ရင်မဆိုင်တာတွေဖြစ်သွားလိမ့်မယ်ဗျာနည်းနည်းမဆိုင်တဲ့ဘက်ကို grind နဲ့သွားခောက်လို့ဖြစ်သွားလိမ့်မယ်ဆိုတော့နောက်တစ်ပိုင်းကိုဆက်မယ် software iOS 14ကအရင်တော့ stable မဖြစ်သေးဘူးဆိုတော့ကျွန်တော်တို့ review လုပ်နေတော့မှလည်း update ရတာတော့2ခါရှိပြီအခုကျွန်တော်တို့သုံးနေတဲ့အချိန်တောက်လျှောက်မှာဒီဖုန်းနဲ့မလုံရဲတာဒီဖုန်းပေါ်မှာတော့ဖြင့်ဒီ app ကိုမသုံးချင်ဘူးသုံးလို့မကောင်းဘူးဆိုတာမျိုးတနေရာမှာမရှိဘူးဒါကလည်း daily သုံးနေတဲ့ app တွေအပါအဝင်တခြားသောအလုပ်ကြောင့်လိုအပ်တဲ့ app တွေကိုသုံးတဲ့အခါမျိုးမှာအကုန်လုံးကမြန်တယ်အကုန်လုံးကိုလည်း RAM ထဲမှာကျန်မယ်သုံးမယ်ဆိုရင်လည်းအကုန်လုံးက ready ပဲဒါပေမဲ့12 Pro လုံလောက်တယ်လို့မမြင်ဘူးဘာလို့လဲဆိုတော့ဒီဖုန်းကိုသုံးနေတဲ့တစ်ချိန်လုံးမှာ iPhone 12 Pro Max ကိုလည်းတစ်ပြိုင်တည်းသုံးနေဖြစ်တယ်အဲ့မှာဇလန်ဆက်ရှုပ်ပြီ12 Pro Max ကပို့ပြီးတော့စိတ်သွားတိုင်းကိုပါတဲ့အပိုင်းလေးတွေရှိနေတယ်ဒါပေမဲ့ဒါ12 Pro ရဲ့ review လေ12 Pro Max ရဲ့ review မဟုတ်ဘူးဆိုတော့ Pro ဘက်ကိုပဲဆက်ရအောင်ရိုးရိုး Pro ပေါ့ကင်မရာဒီနှစ်ကကင်မရာကိုပိုကောင်းအောင်လုပ်ပေးတဲ့အပိုင်းတွေရှိတယ်ဒါပေမဲ့ကင်မရာ setup ကတော့တကယ်တမ်း iPhone 11 Pro series နဲ့ဘာမှအများကြီးกว่าမသွားဘူး telephoto နဲ့ ultra wide နဲ့ဆိုလို့ရှိရင် lens configuration အတူတူပဲဒါပေမဲ့ telephoto မှာအရင်က 2x ကနေပြီးတော့ဒီ12 Pro မှာ 2.5x ဖြစ်သွားတယ် ultra wide မှာလည်း11 Pro ထက်နည်းနည်းလေးပိုကောင်းလာတယ် telephoto lens ကိုသုံးပြတဲ့သူတွေတော့ကတော့ဒီနှစ်ကပိုရတာရှိတာအမှန်ပဲပိုကောင်းတဲ့ zoom in shot တွေပိုပြီးတော့ tight ဖြစ်တဲ့ portrait တွေimprovement တွေပေါ့တကယ်တမ်း change ဖြစ်သွားတာတော့ main camera wide camera ပေါ့11 Pro မှာတော့က f1.8 aperture ရှိတာကိုအခု12 Pro မှာ f1.6 လုပ်ပေးလိုက်တယ်ဒါကတော့သိသာစေတဲ့ improvement တစ်ခု aperture ပိုကျယ်လာတဲ့အတွက်အလင်းပိုဝင်တယ်ဆင်ဆာကတော့အများကြီးပိုကောင်းလာတာမဟုတ်ဘူးဆိုပေမဲ့ SoC အသစ်ဖြစ်လို့ ISP လည်းအသစ်ပါလာတာကြောင့်ရယ် Smart HDR3 လိုမျိုး improvement တွေပါလာတဲ့ကြောင့်ဒီတစ်ခေါက်ကတိတိကျကျတော့ improve ဖြစ်လာတယ်ဆိုတော့ဒီပုံတွေကိုကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ပြောနေတာတွေကိုအများကြီးမြင်တာမှတော့မဟုတ်ဘူးဘာလို့လဲဆိုတော့ဒါ iPhone ရဲ့ look ပဲဆိုတော့အများကြီးပိုမိုက်သွားမယ်လို့ဘယ်သူမှသိကြတော့မှာမဟုတ်ဘူးတကယ်တမ်းကတော့ဒီ day တွေ sharpness တွေ dynamic range တွေမှာပိုမိုက်တယ် shadow နေရာတွေမှာဆိုလို့ရှိရင်အရင် iPhone တွေထက်ဒီ day ပိုပါတယ် background ကလင်းနေတယ်ကိုရိုက်တဲ့ subject ကမှောင်နေတယ်ဆိုရင်တော့မှ highlight တွေကိုထိန်းပေးထားအောင်လို့မျိုးသိမလား dynamic range ကောင်းကောင်းရတယ်ဗျာမှောင်နေတဲ့အချိန်မှာလည်း shadow area တွေထဲမှာဒီ day မကျအောင် noise ကိုလည်းနည်းအောင်လုပ်ပေးထားတာမျိုးလေးတွေကတော်တော်လေးရတာရှိတယ်ဆိုတော့ DxO mark တွေပါလေခဏထားလိုက်အောင်ဗျာအဲ့ဒီမှာဘယ်နှမှတ်ရတယ်ဆိုတာကိုကြည့်စရာကိုမလိုဘူးဒီကင်မရာနဲ့ရိုက်ကြည့်လိုက်ပြီဆိုလို့ရှိရင်ဒါ one of the best smartphone camera ပဲဆိုတာစိတ်ထဲမှာသိနေပြီးသားဘယ်လိုပြောရမလဲကိုယ့်ကိုပြန်ပြီးတော့ reassure လုပ်ပေးတဲ့ခံစားချက်မျိုးရတယ် main camera မှာကျွန်တော်တို့ဒီထက်ပိုပြီးတော့စမ်းကျင်ပေမဲ့12 Pro Max ကိုကျွန်တော်တို့ attention ပိုရနေတယ်တိတ်ပြီးတော့စိတ်မပါလာတဲ့အပိုင်းကိုတိတ်ပြီးတော့မစမ်းပြနေတော့ဘူးဆိုတော့12 Pro Max ရဲ့ review ခဏစောင့်ကြည့်ပေး12 Pro ရဲ့ camera ကအကောင်းဆုံးတွေကတစ်ခုဒါပေမဲ့ iPhone lineup တွေထဲမှာတော့အကောင်းဆုံးမဟုတ် flagship အဖြစ်ဆုံးမဟုတ်နေဘူးလေအဲ့ဒါကြောင့်လည်းကျွန်တော်တို့ iPhone 12 Pro ရဲ့ review ကိုတိတ်ပြီးတော့အားမရဖြစ်နေတာအားမပါဖြစ်နေတာဒီနေ့ iPhone 12 Pro ကအများကြီးလဲ Pro မဖြစ်နေတာကိုတော်တော်များများလဲခံစားမိလိမ့်မယ် telephoto camera ကလည်း zoom ပိုဆွဲလို့ရတာလွယ်လို့ဘာမှထွေထွေမရှိဘူး ultra wide မှာတော့ပြောစရာလည်းရှိတယ်ပြီးတော့ Apple က Deep Fusion ဆိုတာကိုအရင်တုန်းက iPhone 11 Pro နဲ့တွဲပြီးတော့မိတ်ဆက်ပေးခဲ့တယ်အဲ့ဒါတကယ်ထွက်လာတဲ့အချိန်မှာ hype ထားတဲ့လောက်တော့စိတ်လှုပ်ရှားစရာမဟုတ်နေပေမဲ့ photo quality ပိုကောင်းလာတာကိုတော့ညင်လို့မရဘူးဒီနေ့ iPhone 12 Pro မှာကျတော့အရင်11 Pro မှာမရခဲ့တဲ့ဟာကိုရအောင်လုပ်ပေးလာတယ်အဲ့ဒါဘာလဲဆိုတော့12 series အကုန်လုံးမှာရှိသမျှ camera တွေအကုန်လုံးကို Deep Fusion ထည့်ပေးလိုက်တာအဲ့မှာအရင်က quality တိတ်အားမရခဲ့တဲ့ ultra wide ကဒီနှစ်မှာထင်ရတာထက်ပိုပြီးတော့အားရဖို့ကောင်းလာတယ်11 Pro နဲ့ရှင်ကြည့်ရင်တော့နေရာတိုင်းမှာပိုပြီးတော့ခန်းနားနေတာပိုပြီးတော့ကောင်းနေတာမျိုးမဟုတ်ဘူးဒါပေမဲ့ပိုကောင်းတဲ့နေရာကျရင်တော့လည်းပိုကောင်းတယ်တိတ်ပြီးတော့ consistent မဖြစ်ဘူးဆိုတော့11 Pro နဲ့ camera comparison လေးလေးလုပ်ပေးမယ်လို့တော့လောလောဆယ်ရထားတယ်ဘယ်လိုလာမလဲတော့မသိဘူးဒါမှဒီ11 Pro ကနေပြီးတော့12 Pro upgrade လုပ်ဖို့အတွက်လုံးတင်မလုံးတင်ပေါ့နော်ဝေခွဲမရဖြစ်နေတဲ့သူတွေအတွက်နည်းနည်းအကူအညီဖြစ်စေလိမ့်မယ်လို့ထင်တယ်အဓိကတော့ကင်မရာကြောင့်လည်းကတော့ဖုန်းတစ်လုံးကို upgrade လုပ်ဖို့မစဉ်းစားသေးချင်ဘူးတခြားအချက်တွေလေးတော့ထည့်စဉ်းစားသင့်တယ်ဥပမာအားဖြင့် battery life iPhone 12 series မှာအကုန်လုံးက feature အသစ်တွေကြီးပါလာတယ်ဆိုပေမဲ့တကယ်တမ်းဆုတ်ယုတ်တာလေးတွေကလည်းရှိကြတော့ရှိတယ် battery life မှာ11 Pro တို့ Pro Max တို့က12 Pro Max အဲ့ကောင်တွေထက်ပိုကောင်းတယ်အများကြီးတော့
ဆုပ်ယုပ်သွားတာတော့မဟုတ်ဘူးပေါ့လေဒါပေမဲ့အသက်ဆိုတာတော့အကောင်းဆုံးဖြစ်နေသေးတယ်ပေါ့ကျွန်တော်တို့ရဲ့ expectation ကအဲ့လိုသွားတယ်ဆိုတော့ဘယ်လိုပြောမလဲ feeling အောက်တာပေါ့ဒါပေမဲ့လည်းတကယ်တမ်းကအဲ့ဒါကိုထည့်မစင်းစားဘူးဆိုရင် iPhone 12 battery ကစုပ်တယ်လို့တော့ပြောလို့မရဘူး average ပဲကောင်းတာတော့ကောင်းမနေဘူးပွင့်လင်းဆုံးပြောရမယ်ဆိုရင် US SIM နဲ့သုံးမယ်ဆိုရင်တော့ screen on time ကပုံမှန်6နာရီကနေ9နာရီဝန်းကျင်လောက်ထိရတော့ရတယ်ဒါတော့မှ brightness ကို 70% လောက်ထိထားပြီးတော့သုံးတာပေါ့နော်တခုတော့ရှိတယ် game ဆော့ဘူး game ဆော့မယ်ဆိုရင်တော့ battery ကလောက်တောင်လောက်မှမဟုတ်ဘူး Pro Max อ่ะပဲပြီးတော့ကျွန်တော်ထည့်ပြောချင်ပေမဲ့ပြောခွင့်မရတာကတော့ပါလာပြီးတော့ဒီမှာသုံးလို့မရဘူးဆိုတော့ 5G ဖုန်းဆိုတာကြီးကိုပြောပြီးတော့ဒီဖုန်းကိုဝယ်ဖို့ကိစ္စမရှိနေဘူးဗျာ future proof ဖြစ်ချင်လို့ဝယ်မယ်ဆိုရင်တော့မှနောက် iPhone ကိုဝယ်လိုက်တာပို့ပြီးတော့ပြောဖို့ကောင်းမယ်လို့ယူဆတယ်ဆိုတော့နောက်ဆုံးတစ်ပိုင်းဒီဖုန်းကိုကန်ရတာသုံးရတာဘယ်လိုနေလဲ ergonomic ကနေစပြောမယ်ဒီနှစ်က iPhone fan တွေအကုန်လုံးလိုကိုသဘောကျတဲ့ flat sided slab design ပေါ့မြန်မာလိုရှင်းရှင်းလင်းလင်းလေးပြောရမယ်ဆိုလို့ရှိရင်တော့ဒါ4000 design ပေါ့နော်အုပ်နီရဲ့ design လို့ပြောရင်လည်းမှန်လိမ့်မယ်လှတာလားလို့မေးရင်တော့လှတယ်ဘေးပေါင်တွေကလည်း stainless steel လေးတွေနဲ့ဆိုဘယ်လိုပြော bling bling ပေါ့ဒါပေမဲ့လက်ထဲမှာကန်ရတာအရင် rounded edge လောက်ချောချောမွေ့မွေ့နူးနူးညံ့ညံ့တော့မဟုတ်ဘူးဒါပေမဲ့တစ်ဖက်ကပြန်စဉ်းစားရင် flat sided ဖြစ်နေတဲ့အတွက်လက်ထဲမှာကန်ရတာပိုမြဲတယ်ပိုလဲချစ်ချစ်လေးလေးဖြစ်တယ်လို့ခံစားရတယ်တခုပဲအရန်လက်ရပေပြီးတော့အရန်ချောပြီးတော့အရန်ပေပွားနေတဲ့ဆိုခံစားချက်မျိုးယူတော့ပေးတယ် Pro series မှာရိုးရိုး mini တို့ရိုးရိုး12တို့မှာကျတော့ aluminum ဖြစ်တဲ့အတွက်အိတ်ပြဿနာမရှိဘူးတခြားဘိုင်းတွေမှာတော့ကင်မရာနဲ့ပတ်သက်ရင် display ကအစ speaker အဆုံး software experience ကအစ12 Pro မှာအားမရဘူးမကျင်တတ်တာရဲ့လို့တော့မရှိဘူးဒါပေမဲ့ Pro လို့နာမည်တက်ထားတာမှာ iPhone 12နဲ့သုံးရတဲ့အရာသာအများကြီးကွာမနေတာကကျွန်တော်တို့ခံစားချက်မှာ Pro မဆန်ဘူးလို့ဖြစ်သွားစေတာကျွန်တော်တို့ရဲ့ iPhone 12 Pro ရဲ့အမြင်ပေါ်မှာခင်ဗျားတို့ဘယ်လိုမြင်လဲခင်ဗျားတို့နဲ့ထပ်တူကြလားဒါမှမဟုတ်တလွဲကြီးဖြစ်နေလားခင်ဗျားတို့ထဲမှာ iPhone 12 Pro ကိုသုံးနေရင်းနဲ့ဘာတွေမကျင်တတ်တာမျိုးရှိလဲ12နဲ့12 Pro နဲ့မှာ Pro ဝယ်ဖို့ဘယ်အချက်တွေကိုထည့်စဉ်းစားပြစ်လဲ12ကိုလုံလောက်ပြီလို့ယုံကြည်လားအမြင်တွေကိုအောက်က comment တွေမှာဝင်ရောက်ဆွေးနွေးရေးခုံသွားလို့ရသလိုမေးချင်တာရှိရင်လည်းတခါလေဝင်မေးသွားလို့ရပါတယ်။ Okay နောက်နေ့မှတွေ့တော့ပေါ့